ီးတော့မှပြောကြားပေးတဲ့အတွက်လည်းကျွန်တော်တို့ဒီ loss speaker အဖွဲ့သားရဲ့ကျေးဇူးတင်ပါတယ်ကျွန်တော်ကျေးဇူးပါဟုတ်ကဲ့ပါညီ loss speaker ရဲ့ပြဿနာလေးကိုလည်းလှုပ်ဆက်ပေးပါအောင်နော်မင်္ဂလာပါကျွန်တော်အောင်မင်းပါဟုတ်ကဲ့ပါညီ loss speaker နေပြီးတော့မှကျွန်တော်ကနေပြီးတော့ဒီမှာအမှုပညာရှင်တွေအများကြီးဖိတ်ခေါ်ပြီးတော့မှကျွန်တော်တို့မေးခွန်းလေးတွေမေးပြီးတော့မှကျွန်တော်ပြဿနာသိချင်တာလေးနဲ့ကျွန်တော်သိချင်တာလေးနဲ့မေးမြန်းရတယ်ပေါ့ညီရိုက်ကူးခဲ့တဲ့ရုပ်ရှင်ကဖြစ်တဲ့ deception ဆိုနော်တကယ်ကိုအောင်မြင်မှုကတော့တကယ်အထွတ်ထိပ်ကိုရရှိခဲ့တာနော်ပြိတ္တတရားလည်းအရန်ကိုအားပေးခဲ့ကြရတယ်နော်တော်တော်အားပေးခဲ့ကြလို့တကယ်ရုပ်ရှင်2008ဒီမှာဆိုရှင်ရုပ်ရှင်နောက်မှနည်းနည်းတမျိုးဖြစ်သွားတယ်လွတ်လွတ်ကပ်ကပ်နော်တကယ်ကိုလွတ်လွတ်ကပ်ကပ်ဖြစ်သွားတယ်ဟိုပြိတ္တတွေအကုန်လုံးပါဝင်လာကြပြီးတော့မှဟိုပေါ့နော်ဒီရုပ်ရှင်သမိုင်းမှာတော့မထူးခြားတဲ့ဖြစ်စဉ်တွေပါအခုတွေ့ရှိခဲ့ရတယ်အကြောင်းလဲလေးပေါ့နော်အကြောင်းလဲလေးနော်လဲလေးတကူရသွားတယ်ဟုတ်ပါတယ်ညီเนาะဒီ2018ကလည်းကဲတန်းပြောရမယ်ဆိုလို့ရှိရင်ထူးခြားတဲ့ဖြစ်စဉ်တွေအများကြီးတယ်ရုပ်ရှင်သမိုင်းမှာကိုတို့တွေ့မြင်ခဲ့ရတဲ့ဒီ blockbuster တွေထွက်တဲ့နှစ်ပေါ့เนาะဟုတ်တယ်เนาะ film တွေထဲမှာမြန်မာကားတွေမှာဒီမြန်မာရုပ်ရှင်သမိုင်းမှာဟိုဘယ်လိုပြောရမလဲသမိုင်းတင်နေ2018လို့ပြောလို့ရတာပေါ့เนาะ blockbuster တွေအများကြီးထွက်တယ်ဟုတ်တယ်เนาะတကယ် blockbuster တွေအများကြီးထွက်လာပြီးတော့မှတကယ်2018ကလည်းတကယ်ရုပ်ရှင်ကြီးရဲ့ပရိသတ် orient ညာရုပ်ရှင်ရုံကိုပြန်လဲရောက်သွားတဲ့နှစ်လည်းဖြစ်ပါတယ်เนาะအဲ့ဒီကားမှာဥပဲ့တမြင်တယ်မှာပါဝင်ခဲ့ရတဲ့ကိုသိန်းစိုးဖြစ်တဲ့เนาะတကယ်ဟိုပဲ character နဲ့တထထဲကြားခဲ့တယ်ဟောပရိသတ်တရားလဲဟိုအောင်မြတ်ကိုဆိုတာတော့မေ့သွားပြီးတော့အပြင်မှာတွေ့တဲ့ဟာမျိုးတို့ line ပေါ်မှာတော့ဆိုဟာကိုသိန်းစိုးဆိုပြောပဲเนาะအားလုံးအဲ့လိုမျိုးအတိမတ်ပြုခြင်းခံရလောက်အောင်ကိုပဲတကယ်ဟိုပဲအောင်မြင်ခဲ့ပါတယ်ညီဟုတ်ကဲ့အခုသိချင်တာအခုဒီအပြင်မဲ့ဒီရုပ်ရှင်ကားရဲ့တိစောက်ပုံကတစ်မျိုးဖြစ်နေရလေနော်အဲ့ဒီအချိန်မှာမြမရုပ်ရှင်လောကဆိုတာတခုရှိသေးတယ်အဲ့တော့ညီအောင်မြင့်မြတ်ဒီမြမရုပ်ရှင်လောကတွေရောက်ရှိလာပြီလားအဲဒို့ဒီမို့မြမရုပ်ရှင်လောကရဲ့ဈေးကွက်ထဲကိုရောက်ရှိနေပြီလားဆိုတာလေအားလေးနဲ့စပြီးတော့ကိုသိချင်ပါမြမရုပ်ရှင်လောကဆိုတာထက်ဟိုလူပြောများနေကြတဲ့အခုကွဲနေတာပေါ့နော် mainstream နဲ့ဒီ new generation အသစ်တွေနဲ့ဟုတ်ပါတယ်သူ art house သူ바로เออบลูโดมอินดี้นี่เนี่ยกวยနေတဲ့ပုံစံမျိုးဖြစ်နေအောင်မှန်မှန်တော့မှန်မှန်မြန်မာရုပ်ရှင်လောကပါပဲအကုန်လုံးကတော့ဒီ mainstream ဖြစ်ပြီးပါတယ်ဖြစ်တော့အကုန်လုံးကတော့သူတို့မှာကိုယ်အတွက်အကျိုးမျက်ရှိအောင်မလုပ်လို့ဘသူအတွက်ပဲလုပ်လို့နောက်ဆုံးတာဂက်ကတော့ဒီသူတို့ film မြန်မာရုပ်ရှင်ကိုတိုးတက်ခြင်းနဲ့စိတ်တော်ရှိကြတာကြီးအလုံးရှိကြမှာပဲနော်ရှိကြတာကြီးပဲဆိုတော့ဟိုဘလူโดมလည်းအဲ့လိုနှစ်ချမ်းခွဲပြောမယ်ဆိုလို့ရှိရင်တော့အလုံးတော့ဟိုပါစနယ်ရောကျွန်တော်ခင်ရတယ်ဟုတ်ကဲ့ဘုံလုံးနဲ့ကတော့လေဟိုရင်နဲ့လည်းသူတို့နဲ့သူတို့နဲ့ပေါင်မယ်လို့လို့ဖူးတယ်ပါတယ်ပြင်မှာဒီတုပ်ဆောင်မလုပ်ခင်နေရသူတို့လှုပ်တွဲလို့ဖူးတာခင်မင်တာတော့ရှိတယ်ဒါပေမဲ့တကယ်အလုပ်လုပ်တဲ့ခါကျတော့တိတ်တော့တိုးနေတော့ဟိုဟိုဘယ်လိုပြောမလဲလှုပ်ပုံကိုင်မွန်ရင်မတူတာလေးတွေရှိတယ်ဟုတ်ကဲ့မတူတာလေးတွေရှိတဲ့ခါကျတော့စူးစမ်းပြီးတော့ညကြီးရဲ့အပိုင်းလေးတွေရှိတယ်။ကိစ္စအမပြေတဲ့ခါကျကျွန်တော်မလုပ်ဖြစ်ဘူး။မလုပ်ဖြစ်တဲ့ခါကျတော့လည်းသူနားလဲပါတယ်။သူအဓိကကတော့စကားပြောရတာပေါ့နော်။ producer နဲ့ပြောကြည့်ရတယ်၊ director နဲ့ပြောကြည့်ရတယ်။ဆိုတော့ဟိုအစဉ်ပြေတဲ့အပိုင်းလေးကြတော့လုပ်ကြရတယ်။ဒါပေမဲ့တကယ်လုပ်ဖြစ်တာကတော့ဒီဘက်မှာကျွန်တော်အခုကျွန်တော်တို့လိုပဲတက်လာတဲ့လူငယ်ချက်တိတ်တွေရှိတယ်။အင်းဒီဘက်ကတက်လာတာတွေအခုမှစပြီးတော့သူတို့စီမှာ idea ကောင်းတဲ့အရင်မိုက်တယ်။ဟုတ်ကဲ့ပါ။ဆိုတော့သူတို့ taste ကိုကျွန်တော်ကကြိုက်တယ်အကြီးကြီးနဲ့တွဲမလုပ်ချင်တာလားဆိုတော့မဟုတ်ဘူးဟုတ်ကဲ့ပါအကြီးကြီးဆရာကျွန်တော်ရလောက်တော့ကျွန်တော်ဂျူရဲ့အပိုင်းနဲ့ရှိရတယ်မိနိုင်ချင်ဒါပေမဲ့တကယ်အလုပ်တွဲလို့ဖြစ်တဲ့အားတော့ကျွန်တော်လူငယ်နဲ့ပဲတွဲလို့ဖြစ်နေသေးတယ်ဟုတ်ကဲ့ပါညီနော်ညီပြောတဲ့အထက်မှာတော်တော်လေးလောက်ပါနေပြီနော်အခုနောက်ထပ်သိချင်တဲ့မိကုံးလေးတစ်ခုကတော့ပြီးခဲ့တဲ့ရုပ်ရှင်ကားပေါ့ဒီဥပဒေတမြင်ရုပ်ရှင်ကားမှာဆိုရှင်ညီရဲ့ character အရင်ပြည်ပြင်းတယ်ပြည်ပြင်းတယ်ဆိုတာကလည်းဟိုပေါ့ဒီကားထဲမှာပါဝင်တဲ့ character ထဲမှာကိုကတကယ် character တွေကိုစီမျောခဲ့တာနော်စီးခဲ့တော့ကိုသိန်းစိုးဆိုရင်ကိုသိန်းစိုးတကယ်ဖြစ်လာခဲ့တယ်ဘာလို့ဖြစ်လာခဲ့တာလဲဆိုတော့လေအကြောင်းမဲ့ဖြစ်လာခဲ့ရတော့မဟုတ်ဘူးညီနော်ညီတို့ဒီစကားမတိုင်ခင်မှာ grain ညီတို့ဒီ pre production နေမှာပေါ့နော်ဒါတွေကို editing coach တွေပါခေါ်တယ်ပြင်သစ်နိုင်ငံ editing coach ကိုခေါ်ရတယ်လို့လည်းကိုသိထားပါတယ်နော်ခေါ်ယူရယ်ခေါ်ယူပြီးလို့ရှင်ဒါနဲ့ပတ်သက်ပြီးတေချာတင်ကြားတယ်ပြီးတော့ဒီ character တွေမှာကိုကိုယ်တိုင်နေထိုင်တယ် rehearsal တွေအချိန်ချိန်လုပ်တယ် preparation တွေအချိန်ပေါင်းများစွာလုပ်ပြီးတော့မှစီးမော်ရောက်တဲ့အခါမှာကိုဟာတကယ်တမ်းလည်းကိုသိန်းစိုးဖြစ်တယ်ကိုသိန်းစိုးမဖြစ်မချင်းလဲ director ရဲ့စီမံညွန်ကြားမှုအောက်မှာရှိနေခဲ့တယ်အဲ့ဒီလိုမျိုးရုပ်ရှင်ကောင်ကြီးကပထမဦးဆုံးပွဲဥဒ္ဒါမှာရိုက်လာခဲ့တာဟုတ်နော်အော်တကယ်အရသာအရှိဆုံးအရာလို့ကိုတို့ကတင်စားပြစေအဲ့လိုအရသာအရှိဆုံးအရာကိုကစားခဲ့ပြီးသွားပြီစားခဲ့ပြီးသွားပြီဆိုတော့ဘလို့ပဲပြောပြောညီကဒီရုပ်ရှင်လမ်းကြောင်းပေါ်ကကယ်ရီယာကိုဆက်လျှောက်တော့မှာဆက်လျှောက်တဲ့အခါကျလို့ရှင်ဂျန်တဲ့သူတွေနဲ့ဘလို့မျိုးပုံစံမျိုးနဲ့ဆက်သွားမှာလဲဂျန်တဲ့သူတွေပုံစံပေါ့အဲ့ဒီဟာပေါ့ဒီလိုမျိုးကို
ုံစံကိုအဆင်ပြေနိုင်လားအဲ့ဒါလေးကိုပြောပြပေးပါဦးမြေအဲဆိုတော့ပထမဆုံးဖြတ်ပြောပြမှာပထမအချက်ပေါ့နော်ပထမအချက်ကတော့ဒီလို character တစ်ခုပြပြသွားဖို့ဟာကကိစ္စတစ်ခုမှာရုပ်ရှင်တကားရိုက်တယ်ပေါ့တရားရဂိုင်းလုံးတစ်ခုဖြစ်လာဖို့အတွက်ကိုကျွန်တော်တွေက percentage တွေအများကြီးစုကြရတယ်ဟုတ်တယ်ကျွန်တော် actor တွေဘက်ကလည်းကျွန်တော် percentage လေးစုရတယ်ဟုတ်ကဲ့အဲ့လိုပဲ director ကအဲ့ဒါကို manage လုပ်တယ်ပေါ့နော်ဟုတ်ကဲ့အဲ့တော့ဒီဟာဖြစ်လာရဲဆိုတော့တင်းဆိုးဖြစ်လာရဲဆိုတော့ကိစ္စမှာကိုတယောက်တည်းအကြောင်းဆိုတာတက်ကို teamwork ကြောင့်ပဲဖြစ်လာဒီက training တွေလုပ်တယ်ကျွန်တော် pre production တွေလုပ်ကြတယ်အဲ့ဒီအချိန်မှာ director အရင်ရေးကြည့်တယ်သူလိုချင်တဲ့ actor acting ကိုသူကရအောင်ဆွဲထုတ်ကြတာကျွန်တော်တို့ဆိုလို့ရှိရင်တေးဥဆောင်လို့မရအောင်လုံးဝပကင်းနေတဲ့အခါမှာ acting လုပ်တာနဲ့သူက cat ခေါ်တာဟုတ်တေးဥဆောင်တယ်တေးဥဆောင်တေးဥမဆောင်နဲ့ဟုတ်ကဲ့ပါတကယ်ဖြစ်နေတာကိုပဲလိုချင်တယ်ဆိုတော့ method acting ကိုကျွန်တော်ကြာ method acting နဲ့သွားတဲ့အခါမှာဒီမှာကျတော့စိမ့်နေကျွန်တော်နေနဲ့လည်းအရန်ပင်ပန်းရတယ်အဲ့ဒီတင်းတန်းနေမှာဆိုလို့ရှိရင်တနေ့လုံး training ပြီးသွားတာနဲ့ကိုညစာကျွန်တော်ဘာမှမလုပ်နိုင်တော့အဲ့အရာကလုံးဝမျော့တော့ပလက်လက်ဟုတ်တယ်နော်ဆိုတော့အဲ့အရာကိုကျွန်တော် training မှာလည်းထိုင်နေရတာစိတ်ကမောင်းတာဟုတ်ကဲ့ပါဆိုတော့ရန်ပင်ပန်းနေတယ်တကယ်ရိုက်တဲ့အခါမှာလည်းဘယ်လိုကိုတယောက်တကူတယောက်တည်းဒီစီးအပြင်ကိုရောက်နေဆိုတော့ရှိနေတဲ့ set တစ်ခုလုံးကစီးထဲမှာသူတို့ဒီမုထဲကိုဝင်နေတဲ့အခါကျကိုပါဝင်သွားတယ်ဝင်သွားတာနော်ထွက်နေလို့မရဘူးဟုတ်ကဲ့ပါအတင်းမကအရင်အရေးကြီးတယ်ဟုတ်ကဲ့အဲ့အဲ့ဒါတစ်ချက်ပေါ့နော်နောက်တစ်ချက်ကတော့ကျွန်တော်အခုအဲ့ဒါပြီးသွားတဲ့နောက်မှာဒီဘက်မှာဆက်လုပ်တဲ့အခါကျတော့စိန်ခုံမှုတွေလည်းအများကြီးရှိအခက်ခဲတွေလည်းအများကြီးရှိတယ်ဆိုတော့ပြောသလိုပေါ့အရာလာတိသွားတာပေါ့နော်အရာလာတိသွားတဲ့အခါကျတော့ဒီလိုလို့ဒီလိုကိုင်းတစ်ခုရိုက်ပြီးတော့တင်းဆိုးဆိုတဲ့ဇက်ကောင်တစ်ခုလူတိုင်းရင်မှတ်ထဲမှာရောက်သွားတယ်ဗျာမနေ့ကတီးကြီးကြီးတယ်ပြောကျွန်တော်တို့တမိုင်းတစ်ခုပဲတမိုင်းတစ်ခုရေးလိုက်နိုင်တယ်ဆိုအနေထားတစ်ခုရောက်သွားတယ်ဆိုအလကားဖြစ်လာတာမဟုတ်ဟုတ်ပါတယ်ဒီလိုအထောက်ပံ့နေရှိမှရအောင်အဲ့တော့နောက်ဟာတွေကိုလည်းသူ့ထက်မြင့်နေတယ်ဆိုလို့ရှိရင်ဒီထက်ပို့ပြီးထောက်ပံ့ပေးနိုင်တဲ့လူနဲ့တွဲလို့မှပဲရဟုတ်တယ်နော်ညီကျွန်တော်မှရွေးစရာရှိသွားတယ်ရွေးစရာဖြစ်လာဆိုတော့ကမ်းလှမ်းမှုတိုင်းကိုလက်ခံပြီးရိုက်ပါလားကိုထားတဲ့စဉ်ရင်စဉ်ညင်းကိုထိမ့်မလောက်နော်ဟုတ်ကဲ့အဲ့ခါကျတော့ထိမ့်ဖြစ်သွားတာတဖြည်းဖြည်းနဲ့ကျွန်တော်စူးစမ်းကြည့်တယ်တခြားဟာရိုက်ဖို့စူးစမ်းတဲ့အခါမခက်ခဲတွေရှိတယ်ဟိုဘယ်လိုပြောမလဲရိုက်ခံနေမှဇက်ကြိုက်တော့မယ်စဉ်ညင်းမရသေးတဲ့အပိုင်းတွေရှိတယ်အများကြီးအဲ့တော့နောက်ပိုင်းကျတော့ကျွန်တော်ဘယ်လိုဖြစ်လာလဲဆိုတော့ဟိုရိုက်တော့မယ်ဆိုလို့ရှိရင်မလိုရိုက်ခင်ကလေးရပါတော့ရိုက်မှတော့ကိုမကြိုက်တာကြီးတော့ကြိတ်မိပြီးရိုက်တဲ့ကသူလည်းမပြောကိုလည်းမပြောအဲ့ဆိုအဲ့လိုဆိုတော့ဘယ်တော့မှကောင်းမှာမဟုတ်ဘူးနော်ဆိုတော့အဲ့တော့မရိုက်ခင်ကကျွန်တော် director producer နဲ့ကျွန်တော်တွေ့တဲ့ခါကျရင်ဒီကသူလိုလိုဆက်ပြောတယ်ပြောတဲ့ခါမှာ fan ညီလေးကျွန်တော်ပြန်မလုပ်ချင်တော့ဟုတ်ကဲ့ပါ fan အနေနဲ့ villain အနေနဲ့လူကြီးအရောက်တာပြီးတဲ့ခါမှာကျွန်တော်ရဲ့အဓိကပြဿနာကျွန်တော်နိုင်ငံမှာခေါရိုးရန်ကြိုးတာဟုတ်ကဲ့ပါညီအဲ့လိုခေါရိုးကြီးကြိုးသွားပြီးတော့ဒီလိုဆိုရင်ဒီလိုရုပ်ကြီးဆိုတာကြီးကိုတွဲပြီးတွေ့တာမှကျွန်တော်မလို့ခြင်း။နောက်ရုပ်ရှင်ကတကားမှနောက် character တစ်ခုလည်းပြန်လာမှာလေနော်။အဲဒါကြောင့်မလို့ကျွန်တော်အများတန်းတော့ကျွန်တော်မှာကတော့ pressure တော့ပြီးတာပေါ့နော်။တချို့ director ဆိုတော့ကျွန်တော်ကားကကန်လန်းနေရ fan ပုံနဲ့ feeling ပုံဖြစ်နေတယ်။ကျွန်တော်တော့ရိုက်စေချင်တယ်။ဒါပေမဲ့မရိုက်ဘူးဆိုလည်းသူနားလေတယ်။ဩဟဲ့လား။အတော့ဖြစ်နိုင်မယ်ဆိုရင်တော့ရိုက်စေချင်တယ်။အဲ့တော့ကျွန်တော်မဟုတ်ဘူးဒါကြီးဆိုရင်ကျွန်တော်တချင်တော့ကျွန်တော်ပြန်လုပ်ချင်ကျွန်တော်ချင်းတော့ကျွန်တော်အရန်ကြိုက်တဲ့ဇာတ်ကျွန်တော်အရန်ကြိုက်တဲ့ actor တွေနဲ့ကျွန်တော်ရဲ့ director တွေနဲ့ဆိုကျွန်တော်ပြန်လုပ်ဖြစ်လုပ်ဖြစ်သွားနိုင်တယ်။အခုချိန်မှာကျွန်တော်မလုပ်ချင်သေးဘူး။တခြားဘက်ကလည်း offer တွေရတဲ့ခါကျရှင်စရာတွေရှိတာပေါ့။အဲ့ဒါမှရွေးပြီးတော့ကိုယ့်ဘက်ကိုဟိုကိုတောင်းဆိုတာတွေကိုလိုက်ရောပေးနိုင်တဲ့လူတွေနဲ့ပို့ပြီးတော့လုပ်ဖြစ်တယ်။ဇညွန်ဆိုလို့ချင်းလည်းဗနလာကျူပြီးတော့ pre-production လုပ်မှာလား။ကားရိုက်တဲ့ကျွန်တော်မေးဗနရက်လဲဆိုတာကဗနလာယူမှာလဲကျွန်တော်ဆရာချစ်။ကားရိုက်ဆိုရင်ချက်ချို့ဆိုရက်20ပါလဲပေးတယ်ဆိုတော့ကျွန်တော်တလပေးမယ်။ဟုတ်ကဲ့ပါပို့ပေးရကျွန်ပို့ပြီးပေးပြီးတော့ဘာလုပ်ကြလဲဆိုပြီးရင်ကျွန်တော်က area ဘိုင်း post ဘိုင်းလေးပါကျွန်တော်ကအကုန်အဲ့အတွက်တွေပါပေးတယ်တချို့အခုနောက်ပိုင်းကားလဲဆိုတော့ကျင်3လလောက်သူတို့ down တယ် pre your production ကလောက် post အတွက် post အတွက်ကဟုတ်ကဲ့ပါအဲ့ဒါအဆင်ပြေတယ်ကျွန်တော်အတွက်ဟုတ်ကဲ့ပါသူတို့အတွက်လည်းအများကြီးပြင်ဆင်ခြင်းရတယ်ပြီးတော့ဟိုအခုစောစောပြောလို့လူငယ်တွေနဲ့တွေ့လို့ဖြစ်တယ်ဆိုတော့အပိုင်းကကြတော့ဘယ်လိုဖြစ်လဲဆိုတော့တိုင်မင်းတို့ရတာတော့ဟုတ်ကဲ့ပါအချင်းချင်းညီကိုလိုပုံမှန်လည်းပြောလို့ရတယ်ပြင်ဆင်နေတာပြောင်းလဲနေတာတောင်းလဲနေတာပြောင်းလဲနေတာတဲ့ကျွန်တော်ကဇက်ကိုတော့ဘယ်တော့မှသူတို့မပြောင်းခိုင်းဘာဖြစ်ဆိုသူရွေးချယ်မှုလေသူအကြိုက်ဆုံးဇက်ကိုမှကျွန်တော်ဒီကာရက်တာကိုကျွန်တော်ဝင်မဲ့တင်လို့လာခေါ်ရချင်းမှာကျွန်တော်ဒီဇက်ကိုမြင်ကျွန်တော်မရဘူးဒီဓာကြီးမကြိုက်လို့ပြောင်းမေးပါဆိုရသူတို့လည်းအဆင်မပြေဘူးဟုတ်ကဲ့ပါကျွန်တော်စီလာရဲ့တော်တော်များများဒါရိုက်တာကောင်လားသူတို့ဇက်ကိုအရင်သစားရှိတယ်ဟုတ်ကဲ့ပါသူတို့ကိုယ်တိုင်ယူသွတ်ပြီးတော့ရေးထားတဲ့ဇက်တွေပါတယ်ဆိုတော့ဒီ character တစ်ခုကိုဖြစ်လာဖို့နောက်ထပ်အခုကျွန်တော်တို့ night dresses မှာကြော်နိုင်ပြီးအခုဟိုမှာဆိုလို့ရှိရင်ပြီးခဲ့တဲ့ကာမှာဆိုလို့ရှိရင်လည်းတကယ်နှစ်လလောက်ကကာကြီးတစ်ခုရိုက်လိုက်တယ်အမှဆိုလို့ရှိရင်လည်း
ဇွဲပေါ့ character အဲ့ဒီဇွဲကိုနားလဲဖို့ကျွန်တော်ကဒီဇွဲဆိုတာကိုဘယ်သူရေးရလဲ character သူ့မှာသူကိုယ်တိုင်ရေးတဲ့စက်ဆိုသူနဲ့စကားပြောရတယ်ကျွန်တော်ဩဟုတ်ကဲ့ဒီ character ကိုနားလဲဖို့တော့စကားရန်ပြောရတဲ့ခါကျတော့အဲ့လိုချက်တိတွေနဲ့ပို့ပြီးတော့တွဲလို့ဖြစ်နေအခုကဟုတ်ကဲ့ပါညီရေနော်ဒါဆိုလို့ရှိရင်ညီရဲ့သဘောထားလေးလည်းကိုသိရတာပေါ့နော်ဘာလို့ဆိုတော့ပြောင်းလဲပြီးတော့မှဒီတေးချပြင်ဆင်ခဲ့ပြီးတော့မှရိုက်ခဲ့ဘူးတဲ့သူတယောက်ကချက်ချင်းဒီလိုပေါ့ဒါပေမဲ့အခုနောက်ပိုင်းမှာခုနပြော mainstream band မှာဆိုလို့ရှိရင်လည်းအခုဆိုပြင်ဆင်နေရတယ်အားကိုတွေ့ရပါတယ်ပြောင်းလဲနေရတယ်တွေ့ရပါတယ်ဒါပေမဲ့ချက်ချင်းကြီးမှာပြောင်းလဲဖို့ခက်ခဲနေတဲ့အပိုင်းတွေတော့ရှိနေသေးရပါကြီးဒါကြောင့်မို့ဒီလိုခက်ခဲအပြောင်းလဲတွေမှာညီရောဘလို့ movement မျိုးနဲ့သွားနေလေလို့သိချင်တာပါကြီးဟုတ်ဘာလောကမကျွမလို့ကြည့်ရဝိညာဉ်ကိုတို့ခေါ်ယူပြီးတော့ဒါအစာကျွေးမွေးသွားမယ့်အစီအစဉ်ဖြစ်ပါတယ်ခင်ဗျာ။ဒီနေ့ပုံပြန်တယ်ဒီမှာဆိုလည်းဟင်းလုံးမရှိတော့ဒီညမှာကျော်ရုပ်ဖွဲ့ကစိတ်စိတ်ပြီးတော့ထောက်ထူနေတဲ့ချန်ကြီးဒီလုံးလေးကိုပျောက်ရှင်းနေဖြစ်ပါတယ်ခင်ဗျာ။ဟေးကြည့်ရောဘယ်နဲ့ထူလာတာလဲ။နောက်ကတယောက်ယောက်ပဲကပ်ပါလာသူတို့ရောတိုင်းလုံးနေဟုတ်ကဲ့ပါပြီးတော့နောက်တစ်ခုရှိပါတယ်အဲ့ဒါတော့ဒီပေါ့အရင်လည်းဒီမြန်မာပြည်တစ်ပြည်လုံးမှာဟိုးဟိုးကြော်ရတဲ့အကြောင်းအရာတစ်ခုပေါ့ဒါလည်းဗမာပြည်အတွက်လည်းခုံယူစရာလည်းပါခဲ့တာပေါ့လေဒီ Line Worker 2နဲ့ရုပ်ရှင်ကြောင်းနဲ့ပတ်သက်ပြီးတော့ပေါ့ဒါတော့တည်နေပတ်သက်ပြီးအကြောင်းအရာတွေရတယ်မီဒီယာပေါင်းစုံမှလည်းဖော်ပြပြီးပြီဆိုတော့ကိုကဒီအကြောင်းအရာတော့မမေ့တော့ပါဘူးဒါပေမဲ့ညီအဲ့အကြောင်းအရာလေးရိုက်ပြီးတဲ့အချိန်မှာ post တစ်ခုတင်ထားအကိုတွေ့ခဲ့ရပါတယ်ဟာဒီကားလေးနရက်တာရိုက်ကူခဲ့တဲ့အချိန်တွင်းမှာဝမ်းသာရတယ်၊ဂုဏ်ယူရတယ်၊အမတ်တရအရင်ဖြစ်ခဲ့ရပါတယ်ပေါ့နော်။ဒီလိုရေးထားတဲ့ post လေးနဲ့ပတ်သက်ပြီးဘလို့အကြောင်းအရာတွေကဂုဏ်ယူစရာကောင်းတာလဲ။ဘယ်အကြောင်းအရာတွေကကိုယ်ဂုဏ်ယူစေနိုင်တာလဲ၊ပျော်ရွှင်စေနိုင်တာလဲ။ဒါလေးလည်းမျှဝေပေးပါဦးညီ။ဟိုဂုဏ်ယူတာတော့ဂုဏ်ယူစရာကြီးပေါ့နော်။ဒီလိုမျိုးဒီဘယ်လိုပြောမလဲ။ International တန်းဝင်တဲ့အိုက်တာကြီးတွေနဲ့အနီးကတွဲပြီးတော့စိတ်တရားလှုပ်ရှားအေးပေါ့ပေါ့နော်။ဟုတ်ကဲ့။အမှန်ဆုံးလို့ပုံမှန်လင်းပြောရရင်တော့ဒီကားကကျွန်တော်နိုင်ငံမှာလာရိုက်တဲ့အတွက်ကြောင့်မို့သူက resource ကိုတုံးတယ်ဟုတ်ကဲ့ပါဒီက actor တွေကိုတုံးတယ်ဒီက location တွေကိုတုံးတဲ့အခါမှာအမှန်တမ်းကကျွန်တော်ကဖြတ်လျှောက်ပဲကားထဲမှာဖြတ်လျှောက်အကြီးပေါ့နော်ဟုတ်ပါဘူးအကြီးဟိုတကွတ်တကွင်းတော့ပါကွင်းတကွင်းတကွင်းပါကွင်းရစင်းနေတယ် dialogue တွေပါတော့မပါဘူးကျွန်တော်တို့နှစ်ရက်လောက်ပဲ3ဆင့်4ဆင့်လောက်ပဲဒါပေမဲ့သူတို့မှမိုက်တာကကျွန်တော်တို့ကိုပြန်တုံးတဲ့အခါမှာဂျူဒန်နဲ့မဟုတ်ဘဲနဲ့သူက role ပြန်ခွဲပေးတယ်ဒီနိုင်ငံမှာသူက guest call တဲ့အခါမှာကြတော့ဒီကျွန်တော်တို့ဒီဘက်မှာ row ဘယ်လောက်ရှိပါသူတို့မသိဘူးဟုတ်ကဲ့ပါသူစီလာတဲ့လူကိုသူတို့ယုံနေသူတို့လိုချင်တဲ့ယုံနေသူတို့လိုချင်တဲ့ပုံစံနဲ့အဆင်ပြေတဲ့လူတွေသူတို့ရွေးလိုက်ပြီးတော့မှသူတို့ rank ပြန်ခွဲဒီလူကဒီနိုင်ငံမှာဘယ်လောက်ရှိမလဲအဲ့တော့ကြောင့်ဒီဘက်က team နေရာပြန်ပြောတယ်ဒီကုတ်ပြီးဒီ तू ကတော့ဒီနိုင်ငံမှာဘယ်လောက်ရှိတယ် तू ကတော့ဘယ်လိုအသက်အဲ့ဒီခါမှာ तू ကပြန်ပြီးတော့နေရာလေးပြန် position လေးပြန်ချပေးဟုတ်ကဲ့ဆိုတော့သူတို့ကျွန်တော်တို့လည်းအများကြီးတော့သူလုပ်ပေးတယ်ပြီးတဲ့အပြင်မှာဒီကျွန်တော်တို့ဒီမှာဘက်က active team အကုန်လုံးကိုကဲမဲ့အက်တာ၂ယောက်နဲ့ပဲသူတွဲပေးတယ်။တောက်လျှောက်ပေါ့နော်မြန်မာနိုင်ငံကသူတို့လာလုပ်တဲ့ project မှာကျွန်တော်တောက်လျှောက်ပါလာတဲ့ဆိုတဲ့ပုံစံမျိုးနဲ့သူဒီဘက်ကတော့အများကြီးကြည့်ပေးတယ်။ဟုတ်ကဲ့ပါ။အဓိကကတော့ဂုံယူစရာပေါ့နော်ပထမအတွေ့အကြုံတစ်ခုဆိုရင်တောက်လျှောက်ကကျွန်တော်တို့စီမားဆိုလို့ရှိရင်မီးချိန်နဲ့ lighting လုပ်တယ်ပါလေဆိုလဲအက်တာရှိနေ။ဟိုမှာကြတော့သူတို့ကတောက်လျှောက်ကမင်းအက်တာ၂ယောက်ရဲ့ developer ရှိတယ်။ဟုတ်ကဲ့ဒီဘက်သူတို့ ਨੇ ပုံနဲ့ဝေဆောင်းစပင်းပုံစံရုပ်ကောရန်တူတဲ့၂ယောက်ရှိတယ်။သူတို့ ਨੇ တောက်လျှောက်ကျွန်တော်တို့မနက်မိုးလင်းနေရ rehearsal လုပ်တဲ့မိချိန်ပိုင်းသူတို့နှစ်ယောက်နဲ့ပဲဟုတ်ကဲ့ပါတကယ်ရိုက်မယ်ဆိုရင် final take ယူတော့မယ်ဆိုရင်ချိန်ကြမှာသူတို့ကကားဝါဆင်တာဟိုနှစ်ယောက်ကရောက်လာအော်ရောက်လာပြီးတော့မှမိရဘာလုပ်ရမလဲဒါဒါဒါလုပ်ရမလဲသူတို့ဆင်းလိုင်းလျှောက်တယ်ဒါပဲအော်ဟုတ်ကဲ့ပါတကယ် artist value အရန်ထားတယ်သူတို့စီဒီတော့မြင်ရတာပေါ့နော်မြင်ရအရန်ဟုတ်ကဲ့တိဥဆောင်တယောက်ကိုမြင်မှုအတွက်ဟို Jane သူမြင်ငွေမှာပေါ်ပေါ်လို့မမြင်ရဘူးထားတာတော့မထားတော့မီဒီယာတွေတဲ့ဘုံပေးမရဘူးသူတို့ဟုတ်ကဲ့ပါသူတို့တဘုံပေးရတဲ့အချိန်ရှိရာဇယ်ရီဘိုင်မှာထွက်လာပါမယ်တိတ်ကြီးဆန်နဲ့ဘယ်သူမှပေးမရတော့မီဒီယာကအကုန်လုံးနဲ့ရှင်းထုတ်ပြတာဟုတ်ကဲ့သူတို့က value ထားရတယ်အရန်မိုက်တယ်ပြသူလုံးပုံကိုင်ပုံပေါ့ on scene မှာဆိုလို့ရှိရင်လည်းအဲမှာဆိုရင်ကျွန်တော် extra တွေ actor တွေအယောက်30လောက်ရှိမယ် main crew က
လည်း30 40လောက်ရှိမယ်ဟုတ်ဒီအယောက်80 100နီးပါးလောက်ကို manage လုပ်တဲ့ system ရအရင်ကောင်းတကယ် management ကတကယ်ဟုတ်အရင်ကောင်းတာကတော့ management အကုန်လူအများကြီးအလုပ်လုပ်နေကြတာအားနေလူတောင်မှမရှိဘူးဟုတ်ကဲ့အားနေလူကဘာလုပ်လဲဆိုအမိုက်လိုက်သေးတယ် resilient ဩအရင်မိုက်တယ်သူတို့စီမှာအလုပ်မရှိဘဲနဲ့ရက်နေတဲ့လူတောင်ကအရင်ပို့တယ်သိလားမတက်ကြီးသူကဩအဲ့လိုဖြစ်နေတာဆိုအရင်မိုက်သူတို့စီစံကြအရင်သဘောကျတယ်အားကြောင့်သူတို့စီကနေဘာရလိုက်လဲလို့ကျွန်တော်မေးတိုင်းကျွန်တော်တော့အဲ့လိုတင်းမော့အရင်မိပြီးတော့သူတို့လုံနိုင်ကြရဆိုရတော့အနည်းကမြင်ဝင်ရလိုက်တာဟုတ်ကဲ့နော် system ကိုကိုကောင်းကောင်းသိသွားတာပေါ့အဲ့ချိန်မှာဘာဖြစ်သွားလဲဆိုတော့ငါတို့ကဘာမှမဟုတ်ဘူးဆိုတဲ့ခံစားချက်ကိုရဟုတ်ကဲ့ပါငါတို့ဒီမှာလုံနေကြတယ်ဗျာဘာမှမဟုတ်ဘူးကျွန်တော်တို့ဒီမှာလာအကြီးကြီးဖြစ်ပြီးတော့ကျွန်တော်နိုင်ငံမှာလာဖြစ်နေကြတဲ့အကြီးဆိုပြီးဖြစ်နေတဲ့အဲ့ဒါကကျွန်တော်တို့စီးလေးကြော်လိုက်တာနိုင်မြန်မာနိုင်ငံစစ်စီးလေးကိုကြော်လိုက်တာ ਨੇ ဟိုရဲ့နှစ်သိန်းချစ်သွားဩဆိုအဲ့ဒါကကောင်းပါတယ်တဖြည်းဖြည်းနဲ့သူတို့အပြင်အဟားတွေဝင်လာတဲ့ခါကျကျွန်တော်တို့ဘက်ကလူတွေကလည်းတိလာပြင်ဆင်ကြတယ်ကျွန်တော်တို့ပဲတိလာငါတို့ဒီမှာရက်နေလို့မရတော့ဘူး market အနေနဲ့လည်းမြန်မာနိုင်ငံ market မှာ screen ဘယ်လောက်ရှိမှာလဲဟုတ်တယ်နိုင်ငံတကာမှာကောင်းရင်အကုန်ကြည့်တယ်ဟုတ်တယ်ဟုတ်တယ်အခု mic တွေ production တွေပြောင်းလာကြတယ်တစ်ချိန်သူ2020ကြလို့ရှိရင်တော့နောက်ကက်နေ2020ဆိုတော့ရောက်တော့အဲ့ချိန်ကျတော့မြန်မာရုပ်ရှင်ကတန်းနောက်တစ်ဆင့်တက်သွားလိမ့်မယ်ဟုတ်တယ်နော်ဟိုကိုပြီးခဲ့တဲ့ဒီရပိုင်းထဲမှာကြည်ခဲ့တဲ့ဒီအာလာတဲ့ရုပ်ရှင်နဲ့မှာပေါ့ပါလာတဲ့တကွက်ကလေးပေါ့အဲ့ဒီတကွက်တခွင်ထဲမှာပါလာတဲ့နန်းတော်လေးကမြန်မာဘုန်းကြီးကျောင်းရဲ့နန်းတော်ပုံစံမျိုးလေးနဲ့တူတယ်ဆိုပြီးလူတွေအရန်ကုန်ယူပြီးရှယ်နေကြတာကိုတွေ့ရတယ်။မင်းရဆိုကျွန်တော်မင်းရတော့ကြည့်ရလေမင်းရတော့ကြည့်ရခါမှာအရန်ကုန်တကွက်တခွင်တော့မဟုတ်ဘူးပါတော့ပါတော့တောက်လျှောက်သူ့ရဲ့ interior design တစ်ခုလုံးကတရုတ်ကဟာရီလဲပါတယ်အဓိကကတော့ဒီကနုတ်တွေကနုတ်တွေကနုတ်တွေနောက်ကဒီပန်းကွက်တွေတကားပန်းကွက်တွေတို့ဒီနော်တစ်ဆက်လေးပစ္စည်းရဲ့ဟိုဟာတွေပါလားမန္တလေးဟာဟာတွေအကုန်ပါတယ်သူကိုဒရိုက်တာကိုလည်းပြောထားတယ်သူလိုက်ကျင်နေတိုင်းသူသဘောကျရဲဆိုတာဟုတ်တယ်အရင်ဂုံယူဖို့ကောင်းတယ်သူဒါပေမဲ့ဝန်ထဲဖို့တခုကောင်းတာကြောက်တယ်သူတို့ပြမှာကျွန်တော်တို့လည်းလိုကြည့်ရတယ်အဲ့ဒီလိုမျိုးတကွက်တကွင်းလေးပေါ့တကွက်တကွင်းဆိုဒီလိုမျိုးပေါ့ကိုယ့်ရဲ့ကနုတ်ကလေးပါတော့မှာကိုလိုဒါမလောက်ကုန်ယူစရာတော့အဲ့လိုမျိုးတကယ် international free ငါနေပြီးတော့ကိုရီးယားဒီစင်းပေါ်မှာလာရိုက်သွားတယ်ဒါမှလည်းကိုယ့်ရဲ့ဒီ actor ပါဝင်ခဲ့ပြီဆိုဒီကားသာဒီ live worker do that international film မှာတက်လာပြီဆိုရင်ကိုတို့ဘယ်လောက်ခုန်ယူစရာကောင်းမလဲကိုလည်းအရန်ခုန်ယူပါတယ်ကြီးဟုတ်တယ်ဘာလို့ရှိတော့ကျွန်တော် IMDb မှာတော့ list ဝင်သွားတာပေါ့နော်ဟုတ်ပါတယ်ကြီးအဲ့လိုပေါ့အဲ့ဒါကိုပဲခုန်ယူတာပါအဓိကဟုတ်ကဲ့ပါကြီးเนาะအဲ့ဒါဆိုလို့ရှိရင်ဒါက live worker နဲ့ပတ်သက်တဲ့အကြောင်းလေးပေါ့အခုမသိသေးတဲ့ညီအကြောင်းလေးလည်းထပ်ပြောပါဟုတ်ကဲ့ပါအခုဒီပေါ့နော်ဒီတက်တန်းကတော့တကယ်ပြောလို့ရှိရင်တော့ဒီဥပဒေမြင်မတိုင်ခင်တုန်းကဆိုလို့ရှိရင်ဒါရုပ်ရှင်လောကတွေကိုမရောက်ခဲ့သေးဘူးပေါ့နော်အဲ့ပေါ့ရုပ်ရှင်လောကဆိုတာတေးဥဆောင်ပေါ့နော်တေးဥဆောင်လောကတွေကိုမရောက်သေးပေါ့အဲ့ဒီအချိန်ကာလတုန်းကဆိုလို့ရှိရင်အောင်မြတ်ကဒီတေးစီးထုတ်လို့တွက်ပေါ့နော်တချင်းတဲ့ new ဂီတာအတွက်ကို3နှစ်လောက်အချိန်ပေးထားရလို့ကိုသိထားရတယ်အခုချိန်မှာရောဒီတချင်းနဲ့ဂီတာတွေအကြောင်းလေးလည်းဆက်ပြောပြပေးပါဦးကြီးတချင်းကတော့ကျွန်တော်ရဲ့ပထမဦးစားပေးတစ်ပေါ့နော်တချင်းမရှိရင်လေးလို့မရဘူးတဲ့တချင်းကျွန်တော်အမြဲတချင်းနားထောင်တယ်ဟုတ်ကဲ့ပါငယ်တုန်းကတော့ငယ်တဲ့ချိန်မှာတော့ကျွန်တော်ခေါင်းစဉ်တွေတက်တာပေါ့ music တွေကိုဟုတ်ကဲ့ပါ rock တွေ metal တွေ thrash တွေ rap တွေခေါင်းစဉ်တွေခွဲကြအဲ့ဒီဘက်ရွယ်ရောက်သွားတဲ့အခါမှာကျတော့မခွဲဖြစ်တော့အကုန်နားထောင်ဖြစ်တယ်ငယ်တုန်းကတော့ပြန်လုတ်ကြတာပေါ့စသအုပ်ချင်းကတော့ဇယ်ရန်ပြီးပြီးတော့ဟိုယောင်ဒီယောင်နဲ့ဖြစ်ကြပြီးတော့ကဲဘာလုတ်ကြမလဲတချင်းနဲ့လုတ်ချင်းနဲ့တချင်းနဲ့ဆူလုတ်ကြတကယ်ချင်းလုတ်ကြရင်လည်းအင်အားပတ်စံမတောင်းချင်တော့မတောင်းချင်တာနဲ့သင်တန်းတော့တက်တယ်အော်ဒီယိုနဲ့ပတ်သက်တာပဲလုတ်ချင်တယ်ဆိုတော့ကျွန်တော် youth မှာအော်ဒီယိုသင်တန်းတော့တက်ပြီးတော့အော်ဒီယိုအင်ဂျင်နီယာဝင်လုပ်ရင်လည်းအရရပတ်စံကျွန်တော်စတူဒီယိုကိုဒီမှာတချင်းနဲ့တောက်လျှောက်လုတ်ကြရှိုးပွဲတွေစူစူးစားရဂျမ်မစ်မှာကျွန်တော်တစ်ခါဆူလိုက်သေးတဲ့ဘန်နဲ့ဆိုတော့ Addon Underground မှာပေါ့ဟုတ်ကဲ့လောက်လာခဲ့တယ်ဆိုတော့အခုတက်တီးတော့ဘန်ကလူတွေလည်းရှိသေးတယ်ဒါပေမဲ့အကုန်လုံးတော့မိမကြီးကလေးရအောင်အလုပ်တွေဝင်လို့ကြအကုန်လုံးစိတ်သက်ကတော့ရှိတယ်ဟုတ်ကဲ့ပြန်လို့တော့လှုပ်ချင်ကြရတယ်ဒါပေမဲ့ပြန်လို့ရင်တော့လည်းငငယ်အားလူတော့အဲ့ဒီဟိုပြန်ပြင်းထန်တဲ့ line ဘက်ကိုတော့တွားပြတော့မှာမဟုတ်ဘူးအကုန်လုံးကလည်းတူးချင်းချင်းအေးစစ်စစ်ဖြစ်လာတဲ့အခါကျတော့ music ပုံလေးတွေလည်းပြောင်းလာနားထောင်နေတာပုံစံတစ်ခုဖြတ်ပြစ်သွားမှာပေါ့နော်ဒါပေမဲ့အခုကျိုးတော့ကြိုးစားရတာပေါ့နော်အဲ့ဒီဘက်ကိုတော့ရန်ရုံတိကျမသွားပြသေးဘူးအိမ်မှာပဲယူကတာတိတချင်းဆိုတော့ပဲရှိတယ်ဟုတ်ကဲ့ပါအခုတကယ်တမ်းထိုက်ရိုက်မယ်ဆိုလို့ရှင်ကို challenge ဖြစ်နိုင်တဲ့ character ဒါမှမဟုတ်ကိုကိုတိုင်ရောရိုက်ချင်တဲ့ character ဘယ်လို character မျိုးလဲညီလေးကိုကိုတိုင်ရိုက်ချင်တဲ့ character ဆိုတာဒီကအဓိကတော့ကျွန်တော်ကလူရဲပူရောက်တဲ့ character ကိုရိုက်ချင်တယ်လူသားဆန်တဲ့လူသားဆန်တဲ့ character အခုဒီမှာဆိုကျွန်တော်ဆိုတော့နိုင်တဲ့30တုံးကဟာဆိုလို့ရှင်ကျွန်တော်အကောင်ဘာလို့ရိုက်ဖြစ်လဲဆိုတော့သူကရေလုတ်တာလေဟုတ်ကဲ့ပါရေလုတ်တာ live ကို
တကယ်လဲတွားရိုက်တယ်တကယ်လဲမြင်ရတယ်ပြီးတော့အဲ့ကောင်လေးရဲ့ biography လေးကိုမိုက်တယ်ဗျာသူဟုတ်ကဲ့ပါညီဘယ်လိုပြောမလဲ character ပြည့်ပြည့်ရှိတဲ့ character မျိုးပဲကျွန်တော်ရိုက်ဖြစ်မယ်ဟုတ်ဟုတ်ကဲ့ပါနော် character တကယ်ကိုတကယ်ဟို real world မှာရှိနေတဲ့ character စစ်ကိုကိုယ်ကရိုက်ချင်တာပါနော်မိုက်ကတော့တမလေးဖြစ်ချင်းဖြစ်သွားမယ်သူဘယ်လိုပြောမလဲလူတွေလည်းပူရောက်တဲ့ဟာတစ်ခုပေါ့နော်ဟုတ်ကဲ့ပါအဲ့ဒါနည်းနည်းကောလှုပ်ရှင်တာတော့အများကြီးပေါ့နော်ခေါင်းစဉ်တက်ပြီးခွဲဆိုရင်တော့တူးဆောင်ဘယ်တူးဆောင်မှသွားပြီးတော့ဘာလို့ရှင်တော့မေးလို့မရကိုတော့လှုပ်ရှင်တာရွယ်လေးလက်ရှိလှုပ်ရှားနေတဲ့အမှုပညာလှုပ်ရှားမှုလေးလည်းပြောပြရအောင်လက်ရှိကတော့မမှန်တော့လူငယ်နှစ်လလောက်ကကားကြီးတကားပြီးသွားတယ်ဆိုတော့ကျွန်တော်ကိုယ်တိုင်ဘာမှမလှုပ်တာဘာမှမလှုပ်ခဲနဲ့၈လပိုင်းမှာကျွန်တော်ကားပြန်ရိုက်မယ်အဲ့တော့၈လပိုင်းအတွက်ကိုအခု၆လမှာတည်းကဟိုနေရာဆိုကျွန်တော် story ရတော့ script ကိုနောက်လာတယ်မှာကျွန်တော်ရမယ်ပြီးရင် pre ထိုင်ရမယ်ပေါ့နော်အဲ့ဒါတော့ပြီးတော့လုံးမန်းနေတယ်အကြားထဲမှာကလည်း offer တွေတော့ရတယ်ဒါပေမဲ့ဆိုတော့ပြောလို့ပဲပေါ့ကျွန်တော်နဲ့အဆင်မပြေတဲ့ဇက်လေးတွေဖြစ်နေတာလေးပြီးတော့မလုတ်ချင်သေးတာလေးနေဆိုအဲ့ဒါလည်းမလုတ်တော့ပဲနဲ့ဒီ၈လပိုင်းတော့ကျွန်တော်လုံးဝအချိန်ထားလိုက်ဟုတ်ကဲ့ကောင်းပါတယ်ကြီးเนาะနောက်မေကွန်လေးတစ်ခုရှိပါတယ်အဲ့ဒါတော့ကိုတို့ဒီ loud speaker ကနေပြီးတော့ manager မေကွန်လေးပေါ့မေကွန်လေးတပါတော့ loud speaker ဒီ season လေးကိုလာပြီဆိုကိုတို့ဒီ artist တွေမေးတဲ့မေကွန်ရှိရအာတခြား season မှာမဖြစ်ရသေးတဲ့မပြောသေးတဲ့မေကွန်လေးတစ်ခုအဲမေကွန်ပေါ့နော်အကြောင်းအရာလေးရှင်းပြောပြပေးပါအောင်ကြီးချားရှူတင်မှာအဲချားရှူတင်တဲ့တခြား interview တွေမှာပေါ့ချား interview ကျွန်တော် interview တိတ်မတော့အဲ့တော့အစ်တတော်များနေပေါ့အစ်တပဲတော်များမင်းများတော့အစ်စ်ဖြစ်နေပါပေးအကြောင်းအရာပရိသတ်ကမပရိသတ်မသိသေးတဲ့အကြောင်းအရာတစ်ခုခုပေါ့ဟိုဒါရ secret question တော့မဟုတ်ပါဘူးပရိသတ်မသိသေးတဲ့အကြောင်းအရာဆိုရင်တော့ဘယ်လိုဟာကိုပြောရမလဲပရိသတ်တော်များလည်းသိတော့ကျွန်တော်အကုန်ကလေညင်နေကြတွေ့နေကြပဲဆိုတော့လေသူများကြီးလိုလဲဟိုကျွန်တော်ရှောက်သွားနေမြင်သွားနေကြဆိုပရိသတ်တော်များတော့တွေ့တော့ပြည့်ပြည့်နေသူတို့တိတော့တိကြပါရဲ့ကိုမင်းမှာပဲရမှာဘယ်လိုဟာကိုကိုဘယ် sector တွေကသွားခြင်းဘယ်ပိုင်းတွေကသွားခြင်းလဲဟုတ်ကဲ့ပါရပါပြီညီအားဆိုလို့ရှိရင်เนาะတကယ်လည်းအခုညီခုနပြောတဲ့မေကွန်ထဲမှာပဲကိုတခုမိလိုက်တာပါเนาะအခုအပြင်ကိုသွားနေစပြီပေါ့ညီဒီတိုင်းလွတ်လပ်သွားနေတဲ့အချိန်မှာကိုအောင်မြမြတ်ဖြစ်ကိုတိန်းဆိုးဖြစ်တော်တော်များများသိနေကြပြီလားသိပါတယ်တော်တော်များသိကြတယ်သိကြလဲတဲ့က20ကျော်နဲ့20ကျားဟေးမင်္ဂလာပဲဖြစ်နေကြပြီဟုတ်ကဲ့ပါเนาะကြောရှင်းစရာကောင်းပါတယ်ညီเนาะစကားပြောရလေဟုတ်ကဲ့ပါမင်္ဂလာပါပရိသတ်ကြီးအခုဆိုလို့ရှိရင်ကျွန်တော်နဲ့အောင်မြင်မြတ်နဲ့ဒီနော် Lost Gear Top Show လေးကိုပြောခဲ့တာဆိုလို့ရှိရင်တော်တော်လေးစုံစုံလင်လင်ပြောခဲ့ပြီးပါပြီဖြစ်ပါတယ်အခုကျွန်တော်တို့ဒုတိယပိုင်းမှာဘယ်လိုအကြောင်းအရာလေးနဲ့ထပ်ပြီးတော့တွေးဆောင်ကြအောင်လဲဆိုတာစောင့်မျှော်ကြည့်ရှုပေးပါအောင်နော်